ပမာပြည်သူလူမျိုးရေးတက်တော်ဘီဘီအယ်လီရဲ့ပထမဦးဆုံးစနိုက်ပါတင်နန်းကိုရခိုင်တက်တော်ယူအယ်လီအေအေဘက်ကနေပို့ချပေးနေတယ်လို့သိရပါတယ်။အဲဒီစနိုက်ပါတင်နန်းစင်ပွဲကိုပြီးခဲ့တဲ့ဇူလိုင်20ရက်နေ့ကပြုလုပ်ခဲ့ပြီးတော့ပမာပြည်သူလူမျိုးရေးတက်တော်ဘီဘီအယ်လီကဇူလိုင်30ရက်နေ့မှာထုတ်ပြန်ထားပါတယ်။စနိုက်ပါတင်နန်းမှာတင်နန်းသားစစ်တပ်ဦးတက်ရောက်နေပြီးတော့အဲဒီတဲကတင်နန်း
ဒီမိုကရေစီစနစ်ပြုတ်ကြရေးဒီမိုကရေစီစနစ်ပြန်လည်ထွန်းကားလာရေးနဲ့ຫນွေဥတော်လိုင်းရေတို့အောင်မြင်ဖို့အတွက်ပေါ်ပေါက်လာရတာပဲဖြစ်ပါတယ်။ လက်ရှိမှာ BBLA ဒီကျွန်တော်ဟိုလာမှာဆင်းတာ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 ဒီကျွန်တော်